ဇိုင်းတာဆိုတော့နာမည်နဲ့လူတယောက်အကြောင်းပေါ့သူရဲ့ဟိုကောင်းခြင်းဆိုးခြင်းပေါ့အဲ့လိုလေအဲ့ဒီတချင်းရဲ့ဟိုဟာကိုပဲကျွန်တော်တို့ဟိုဟာပေါ့ယူလိုက်တာပေါ့ဒီတချင်းရဲ့ဟိုဟာအကြောင်းညာနဲ့ဟိုလိုက်ဖက်မဲ့ဟာကိုဒီဇိုင်းယူလိုက်တော့တည်းရတော့ဥတဲရစ်ကဥခုစဲရဲ့ကျွန်တော်ရဲ့ပြီးတော့ကိုထက်ရဲ့ရှမ်းလေးရဲ့ပေါ့၅ယောက်အဲတနှစ်နဲ့ခေါနလာကြာကြာလောက်တော့အချိန်ကြာသွားတော့ရှိပါတယ်ကျွန်တော်တို့အမှတ်တရတော့အများကြီးပါပဲအဲအစုံပါပဲဟိုအချစ်တချင်းလဲပါတယ်လို့ဒီဘဝနဲ့ပတ်သက်တဲ့ဟာကြီးလဲပါပါတော့ဟောအားရတဲ့ဟာဒီစမုတ်ကျွန်တော်တို့ကဒီခွေတီးတော့ကျွန်တော်18ပုတ်လောက်တီးလိုက်တာဟုတ်အဲ18ပုတ်လောက်တရားမှဟိုဟာပေါ့12ပုတ်ကို tram တူမဲ့ဟာမျိုးပေါ့ပုံစံလေးဟိုဟာပြည့်မဲ့ဟာမျိုးလိုက်လောက်မဲ့ဟာမျိုးဒီ12ပုတ်ကိုပြန်ရွေးပြီးတော့ထုတ်လိုက်တဲ့ဟာဖြစ်တော့တချင်းတိုင်းကတော့ကျွန်တော်လုပ်ခဲ့တဲ့18ပုတ်တန်းကိုကျွန်တော်အားရလို့လေအချောတီးလုပ်ခဲ့တာပေါ့လောလောဆယ်တော့ခွေတော်ပြီးဟိုဟာလောက်ကြံတော့ကျွန်တော်ဒီ legacy မှာလည်းရောင်းမှာပါဒီ legacy က legacy music ကလည်းဒီသချင်းလေးတွေဟိုဟိုဟာဖြစ်မှာပါရောင်းမယ်ပြီးတော့ juice မှာလည်းတင်မှာပါဟုတ် juice တို့ပြီးတော့တခြား application တေးတန်သားတို့ဘာမှလည်းတင်ဖြစ်မှာပါကျွန်တော်ဟုတ်ဟိုဟာပေါ့ကျွန်တော်တို့ဒီဟာဆိုလဲကျွန်တော်တို့အချိန်လေးယူပြီးတော့ပေါ့အဲတက်နိုင်ဆုံးတော့အကောင်းဆုံးကြိုးစားတာပါတယ်ပေါ့အဲဒီခွေနဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့တွေကျွန်တော် runner band ပေါ့ဟိုကျွန်တော်တို့တက်နိုင်ဆုံးတော့အကောင်းဆုံးဖြစ်အောင်တော့ကြိုးစားထားပါတယ်ကျေးဇူးလည်းတင်ပါတယ်